လိုင်းလာ17ရက်နေ့2024ခုနှစ်လူမျက်ကျော်ရဲ့ညာခင်းပိုင်းတင်ဆက်မှုများမှာကြိုဆိုပါရစေ။ဒီနေ့ဆိုရင်ဇူလိုင်လ17ရက်နေ့ကိုရောက်ရှိလာပြီဖြစ်ပါတယ်။မနက်ဖြန်မှာဇူလိုင်လ19ရက်နေ့အာဆာနီနေ့ကိုကျွန်တော်တို့ one way ဇွာဖြတ်တန်းကြရမှာဖြစ်ပါတယ်။ကျွန်တော်တိုင်းပြည်လွတ်လပ်ရေးအတွက်အတွင်းဝင်ရုံထဲမှာလှုပ်ကြံခံခဲ့ရတဲ့အာဇာနီကိုဒီအာဇာနီကိုဦးထဲမှာမှအရန်တိတာထင်ရှားတဲ့အချက်တစ်ချက်လူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့အတွင်းဝင်များယုံကဝင်ကြီးများအစီအဝေးမှာတက်ခတ်လှုပ်ချန်ခံခဲ့ရရဲဘော်ကိုထွေးဥရာဇက်ဒါအစ္စလမ်ဘာသာဝင်ကြီးမိုင်မွန်ဆော့ဘွားကြီးဆက်ဆန့်ထွန်းလို့ရှန်တိုင်းသားကြီးတွေဘိုးကျော်အောင်ဆန်းဆိုတဲ့တခင်အောင်ဆန်းကိုအောင်ဆန်းပမာအညာသားကြီးပေါ့ဗျာနတ်မောက်ကဒီတော့ဥပါချိုအစရှိတဲ့ကျွန်တော်တို့အာဆန်ဒီခေါင်းဆောင်တွေကျွန်တော်တို့တစ်ချိန်ကညမလွတ်လပ်ရေးကိုအတူကြိုးပမ်းခဲ့တဲ့ခေါင်းဆောင်တွေဟာဘာသာပေါင်းစုံလူမျိုးပေါင်းစုံပါဝင်ခဲ့တယ်ဆိုတဲ့ဝိသေသလက္ခဏာတစ်ခုဖြစ်ပါတယ်အာဆန်ဒီတွေကိုလှုပ်ကြံခဲ့တဲ့အတွက်တတိုင်းပြည်လုံးချိန်မြုံကဲ့သို့ပူဆွေးတော့ကရောက်ခဲ့ကြရတဲ့အချိန်အခုဆိုရင်89နှစ်မြောက်ရှိတော့ပါမနက်ပြန်89နှစ်မြောက်အာဇာနီနေ့ကိုအာဇာနီနေ့အထိမ်းအမှတ်တရဝန်내ကြောင်းအခမ်းအနားတွေကဘာတဝမ်းမြန်မာပြည်တဝမ်းကျင်းပဖို့ရှိနေရဲဆိုတာကျွန်တော်တို့ကြားသိပြီးသားဖြစ်ပါတယ်အဲ့တော့ပြည်တွင်းမှာအာဇာနီနေ့အခမ်းအနားကျင်းပဖို့အခက်အခဲတစုံတရာရှိကောင်းရှိနိုင်ပါတယ်။တော်လိုင်းအင်အားစုတွေကတော့ဟွန်တီးကြတံပြန်ချီတက်ဟစ်ကျွေးကြအာဇာနီနေ့ကိုဂုံပြုကြဆိုတော့လှုပ်ရှားမှုကြီးဆောင်ရွက်ချဖို့ပြည်သူလူထုကိုတိုက်တွန်းထားပါတယ်။သို့တော့ဖက်စစ်တပ်ရဲ့လူမဆန်မှုနဲ့ရုံမာမှုကိုသတိတမန်ညံမြေကြုတ်ခဲ့သူသဘောထားပြီးအာဇာနီနေ့အခမ်းအနားကိုတော်လန်သောအာဇာနီနေ့အဖြစ်အာဇာနီတွင်းတဲ့အောင်ဝဲကိုရယူနိုင်ကြောင်းအထိမ့်မှန်နဲ့ပါဝင်ဆင်နွဲပေးကြပါဒီလိုပဲမနေ့ပြန်အာဇာနီနေ့မှာဆိုရင်အာဇာနီနေ့ကျင်းပမယ့်အခမ်းအနား၃ခုကိုကျွန်တော်တက်ရောက်ဖို့ဖိတ်ကြားထားပါတယ်ဒီအာဇာနီနေ့မှာကျွန်တော်ရဲ့ကိုယ်ပိုင်ရှာမျက်နှာလေးမှလည်းရေးထားပါတိုင်းပြည်လွတ်လပ်ရေးအတွက်လုံးကြံခံခဲ့ရတဲ့ကျွန်တော်တို့အာဇာနီတွေအခုကျွန်တော်တို့ဖက်စစ်တပ်စစ်ကြွဘဝကလွတ်မြောက်ရေးလွတ်လပ်ရေးအတွက်စ조사နေတဲ့ຫນွေဦးအာဇာနီတွေຫນွေဦးတော်လိုင်းရေးမှာကြာဆုံးသွားခဲ့ရတဲ့ຫນွေဦးအာဇာနီတွေခေတ်အဆက်ဆက်တမိုင်းတလျှောက်မှာဒီမိုကရေစီရေးအတွက်စွန့်လွတ်စွန့်စားပေးဆက်အသက်စွန့်လွတ်သွားကြတဲ့ယဟန်ရှင်လူကြောင်းသားပြည်သူအာဇာနီတွေဒီလိုအာဇာနီတွေအတွက်ကျွန်တော်တစ်ချိန်မှာအမျိုးသားအာဇာနီဗိမာန်တစ်ခုကိုတည်ဆောက်ကြရပါလိမ့်မယ်။တိုင်းပြည်လွတ်လပ်ရေးအတွက်ပေးဆက်သွားတဲ့အာဇာနီကိုအခုလက်ရှိဖက်စစ်တပ်ကလုံမြောက်ရေးအတွက်အသက်ဆုံးလို့တွားချရတဲ့ຫນွေဦးအာဇာနီတွေအတွက်ຫນွေဦးအာဇာနီဗိမာန်တော်ကြီးတစ်ခုတည်ဆောက်ပြီးလက်ရှိຫນွေဦးတော်လှန်ရေးဖက်စစ်တော်လှန်ရေးမှာကြာဆုံးသွားခဲ့ရတယ်အသက်ဆုံးလို့ပေးဆက်သွားခဲ့ရတယ်မြင့်မြတ်စွာကြာဆုံးခဲ့ရတယ်ကျွန်တော်တို့တော်လိုင်းကြီးမျိုးဆက်အသီးသီးညီနောင်အညီငယ်အပေါင်းကိုဂုံပြုသောအဖြစ်ကျွန်တော်စကားလေးတခုပြောလိုပါတယ်လက်ရှိຫນွေဦးတော်လိုင်းကြီးမှာကြာဆုံးသွားခဲ့ကြတယ်ကျွန်တော်တို့ညီငယ်ရဲဘော်တော်လိုင်းမျိုးဆက်အသီးသီးຫນွေဦးအာဇာနီတွေရဲ့တန်တိတ်ထန်တဲ့တခုတည်းသောအာဘိဒဟာအရေးတော်ပုံအောင်မြင်ရေးဖြစ်တယ်ဆိုတာမမေ့ကြဘူးပါပဲ။ညီမပြီလွတ်လပ်ရေးရဖို့တိုက်ပွဲဝင်ခဲ့တဲ့အာဇာနီကိုလှုပ်ကြံခံခဲ့ရပြီးမှအာဇာနီမျော်မှန်းခဲ့တဲ့လွတ်လပ်ရေးကြီးရရှိသွားတယ်။လွတ်လပ်ရေးရပြီးနောက်အာဇာနီတွေမျော်မှန်းခဲ့တဲ့ဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီနိုင်ငံတော်89နှစ်ပြည့်တဲ့အထိမရရှိသေးဘူးဆိုတဲ့အကြောင်းလဲကျွန်တော်တို့တတိချက်ကြရမှာပါဆိုတော့က
မမေ့အပ်တဲ့နဲ့မမေ့အပ်တဲ့သူတွေကိုမမေ့ပဲဂုံပြုတ်တဲ့ဂုံပြုတ်တိုက်တဲ့သူတွေကိုဂုံပြုတ်ရမယ်ဆိုတဲ့ကျွန်တော်တို့နိုင်ငံရဲ့ကောင်းမွန်သောရှင်ကျေးမှုတမိုင်းအစဉ်အလာရကျွန်တော်တို့နိုင်ငံလွတ်မြောက်ရေးအတွက်တိုက်ပွဲဝင်တော်လှန်ရင်းဖက်ရှစ်တပ်ကိုတော်လှန်ရင်းကြာဆုံးသွားတော့ຫນွေဦးတော်လှန်ရေးအာဇာနည်အပေါင်းကိုလည်းဒီနေရာကဥညွတ်ဂုံပြုတ်ပါတယ်။နောက်ပြန်ကျွန်တော်တက်ရောက်မယ်ပွဲသုံးပွဲလုံးမှာပဲလေဒီအကြောင်းကိုကျွန်တော်ထည့်သွင်းပြောကြားမှာဖြစ်ပါတယ်။ဆိုတော့ဒီကနေ့တော့ဒေါ်ကေဒီကိုဖမ်းလိုက်ပြီးမြို့ဝါနေစကြရအောင်ဟဲ့ဒေါကေတီကဘာတူလဲလူမြတ်ကျော်ဒေါကေတီကိုမသွားပြီဒေါကေတီကိုဆွဲစီလိုက်ပါပြီဒေါကေတီဆိုတော့ခေသူမဟုတ်နိုင်ငံခြားကုံသွယ်မှုဘဏ်ဥဆောင်ညွှန်ကြားမှုချုပ်ဒေါကေတီနိုင်ငံခြားကုံသွယ်မှုဘဏ်ကငွေကြေးသိန်းပေါင်း4000ကျော်ကိုအလွဲသုံးစားလုပ်တယ်ဆိုပြီးဒီကနေ့ဖမ်းဆီးလိုက်ကြောင်းသိရှိရပါတယ်စစ်ကောင်စီကဇက်တူတာစားနေပြီဖြစ်ပါအဲ့နိုင်ငံသားကုံသွယ်ရေးပိုင်းဥဆောင်ညွှန်ကြားမှုချုပ်အစ်စ်မပြောနဲ့အဲ့ဗန်ဥက္ကဋ္ဌတွေလက်ရှိပုံမှုပိုကြီးအစကြီးတဲ့ဖက်စစ်တပ်စစ်ကောင်းဆောင်တွေရဲ့မျိုးနေတဲ့ထမင်းဝင့်နေတဲ့အဝိတ်တင်ထားတဲ့အပွင့်နေတဲ့အိမ်အိတ်တဲ့ခေါင်းချီးပါတဲ့အိမ်သာအကုန်ခိုးရတာကြီးပဲဖြစ်ပါတယ်တိုင်းပြည်လူလူရဲ့တယံဇာတစီကပေါ့ဒါပေမဲ့ဒေါ်ကေတီကိုမှဒီကနေ့တော့ရွေးပြီးတော့ဖမ်းဆီးလိုက်ဆိုတော့ဒေါကေတီဖမ်းယုံနေပါလားဆိုတော့မကပါတန်ွဲငပလီလက်လွတ်လိုက်ရတဲ့အတွက်စစ်ကောင်စီကငပလီမက်စင်လေစိတ်ကလေစိတ်အရာရှိဝန်ထမ်းများအားလုံးကိုဒီကနေ့ဖမ်းဆီးထိန်ချုပ်ထားပါတယ်တန်ွဲနဲ့ငပလီကိုပြန်ရအောင်တိုက်ပေးဆိုပြီးသူ့ရိုးကိုက်နေတဲ့ခရိုနီတစုရဲ့မျက်ရည်ကန်ထိုးမှုကြောင့်လို့ကျွန်တော်တို့ကြားသိရပါတယ်ဘာကြောင့်လဲဆိုတော့ငပလီမှာခရိုနီတတရဲ့ဟိုတယ်ပေါင်းမြောက်များစွာရှိတာဘူးဗျမင်းအောင်လည်းစိတ်ကူးရင်အမိန်ပေးမှုကြောင့်ငပလီကိုပဲပြန်ရမလားထပ်ပြီးနတ်မြေဘဝထဲမှာရေမျောကန့်တင်ဖြစ်မလားဆိုတာကတော့ထပ်ဆောင်ကြည့်ရအောင်ပါဖြစ်ပါတယ်နောက်တစ်ခုကကြောက်ဖြူမရေယက်စကန်ကဒီလိုမင်းအောင်နိုင်ကငပလီတန်တွဲကိုပြန်ရောက်အောင်တိုက်လို့အမိန်ပေးနေတော့မှာကြောက်ဖြူမရေယက်စကန်ကရဲတပ်သားတယောက်ဟာစကန်တစ်ခုလုံးကလက်နက်တွေကိုလက်နက်ဆယ်လက်ကျော်ကိုယူပြီးတော့ရခိုင်တပ်တော်အေဒန်အလင်းဝင်လိုက်ဆိုတော့ဒါဖက်စစ်တပ်ရဲ့ဖယိုးဖယဲဖြစ်မှုကတောင်းကနေနဲ့ကပောက်တိကပောက်ချာဖြစ်နေတဲ့အခြေအနေတွေဖြစ်ပါတယ်လာရှိုးကိုလာရှိုးနဲ့လာရှိုးရဲ့ရမခဆိုရဲအရှိမြောက်တိုင်းစစ်ဌာနချုပ်နေကျွန်တော်တော်လိုင်းတက်နေတယ်ဘလောက်လောက်လိုသေးတယ်လို့ယူကြည့်မင်းတို့တရင်ကြပါတယ်နောက်တစ်ခုကမန္တလေးငါတို့ပြည်တော်ဝင်တော့မယ်ဟဲ့စက်တီအဖျားပြားရှိလာပါတော့နမ်းမြို့ရိုးစီကိုစစ်တပ်ကသိမ်းပိုက်ထားတဲ့ငါတို့နမ်းမြို့ရိုးစီကိုအရောက်ချီဖို့ဒီနေ့ပတိန်ကြီးရောက်နေပြီဟာအောင်တာဘီလက်မီအောင်တာအဖာဘီလက်မီဆက်ရုံပတိန်ကြီးတဝက်ဒီကနေ့ပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေပါတယ်ကဘာကျော်ယတနာမြေဖြစ်တဲ့မိုးကုတ်အရှိပိုင်းမှာလင်းမြနာဖျားမှာလင်းမြနာဖျားတဝက်ပြင်းထန်တဲ့ထိတွေ့တိုက်ပွဲမှုတွေတိုက်ပွဲတွေဖြစ်နေပြီးတော့ဖက်စစ်တပ်ကတော့လေကြောင်းကြက်ဖတ်မှုကလွဲလို့ဘာမှမလုပ်နိုင်တော့တဲ့အခြေအနေပါနောက်တစ်ခုကစင်ကူမှာနောက်ထပ်အိမ်ပြန်ကုန်ကြပြီဗျဒီနေ့ညီမငယ်နှစ်ယောက်အိမ်တကားကိုထပ်ပြီးရိုက်ဖွင့်လိုက်နိုင်ပြီဗျဟိုတနေ့ကကိုဝင်မိုးကျော်အိမ်တကားတွေရိုက်ဖွင့်ကုန်ကြပြီငါတို့အိမ်ပြန်ကြရတော့မယ်တချို့တလေတွေအိမ်တွေပြန်ကုန်ကြပြီဗျဆိုတော့တိုင်းပြည်ရဲ့အခြေအနေအရရဟာစစ်ပွဲဧရိယာတွေကိုစစ်ပွဲကြီးဖြစ်လာနိုင်စရာအခြေအနေ80ရာခိုင်နှုန်းတော့ရှိနေပါဒါကြောင့်မြို့ပြကကျွန်တော်ညီငယ်ကျွန်တော်ရဲဘော်မိတ်ဆွေများကျွန်တော်ပရိသတ်များကျွန်တော်ပြည်သူလူလူကြီးများခင်ဗျာမမေ့မလျော့မပေါ့မဆာတော့တတိတမန်ညံမီကရုံးနဲ့လိုအပ်တာတွေကိုကြိုတင်ပြင်ဆင်ထားကြပါလက်တပြတ်ဘာတွေဖြစ်လာနိုင်လဲဆိုတာကျွန်တော်တို့ကျွန်တော်အပြောနဲ့လေမှန်းဆလို့မရသလိုတကယ်လက်တွေ့မြေပြင်မှာတိုက်ပွဲဝင်နေတဲ့
တမှုရဲဘော်တမှုတက်မင်းအပေါင်းတို့ရဲ့အစီအမံမဟာပြူဟာဟာကျွန်တော်တို့တခါတလေသုံးသက်သူတွေတော်မျက်လုံးမျက်စံပြူရလောက်အောင်အံ့ဩလောက်တဲ့ဗျူဟာမြောက်အင်မတန်ကိုပြောင်မြောက်လာတဲ့ဗျူဟာတွေစစ်စင်တိုက်ခိုက်နေတာဖြစ်ပါတယ်တစင်းတစ်ဆက်ခွန်ဆိုရင်ပထမလိုင်းမှာတော့ကလည်းဟာကလေးငရေတတိုင်းမီလုံးအိုးကျွတ်လေးဗျအခုတစင်းတစ်ဆက်ခွန်ဒုတိယလိုင်းမှာရောတချက်ထိုးဝင်လိုက်တာနောက်ချိုးတချက်ဆွဲအုပ်လိုက်တာလာချိုးပြင်းဦးတွင်မန္တလေးခွတ်ချက်ဒီကြားထဲမှာဒီလိုဖက်စစ်တပ်ကအလူလဲရှုံးနေပြီးတော့ဖယောပရက်ကတောင်းကနေဖြစ်နေတုံးမှာပဲဖက်စစ်တပ်ရဲ့အဆုတ်ကြီးလို့ကျွန်တော်ပြောတဲ့အဆုတ်အဆုတ်အသက်ရှူပေါက်ဂဲပေါက်တွေအများဆုံးရှိတဲ့ကပ္ပစတွေအများဆုံးရှိတဲ့မကွေးတိုင်းမှာဒီနေ့အညာတပ်ပေါင်းစုကြီးတစ်ခုအဖွဲ့ရှစ်ဖွဲ့ပါဝင်တဲ့အညာတပ်ပေါင်းစုကြီးတစ်ခုဖွဲ့စည်းလိုက်တာကြားသိရပါတယ်အင်မတန်ဝမ်းမြောက်ဂုဏ်ယူစရာသတင်းလို့ကျွန်တော်တို့သတ်မှတ်ပါတယ်မကွေးတိုင်းအညာတပ်ပေါင်းစုမဟာမိတ်တပ်ပေါင်းစုကြီးကရှစ်ဖွဲ့ရနေတဲ့စင်အဖွဲ့80အဖွဲ့800အထိဖွဲ့စည်းနိုင်ပြီမကွေးတိုင်းတိုင်းလုံးကိုအများဆုံးတိုက်ခိုက်သိမ်းပိုက်နိုင်ဖို့လိုပါတယ်မကွေးတိုင်းတိုင်းမှာအချို့သောနေရာတွေထက်ကျွန်တော်တို့မင်းလားကလင်းစီချက်တဲ့ဆက်ရုံတကောင်းညီငယ်ဆက်ရုံအစရှိတယ်ပေါ့ကပ္ပစ25ရုံအစရှိတယ်မဟာဗျူဟာမြောက်တဲ့နေရာတွေကိုပြင်းထန်ပြင်းထန်တဲ့ထိရောက်တဲ့စစ်စင်မှုတွေတော်လန်ဖိုးစစ်တွေဝင်နိုင်ရင်စစ်ကောင်စီရဲ့80ရာခိုင်နှုန်းတော်လက်နက်လူသူလက်နက်လူသူနှီးပညာအများအပြားဖျို့ဖျဲကစင့်ကလေးအဖြစ်ပြီးစစ်ရှုံးမှု80ရာခိုင်နှုန်းထပ်မံကျင်းတည်သွားမယ့်အခြေအနေဖြစ်ပါတယ်။မကွေးတိုင်းဟာဘာဗျူဟာမြောက်စစ်ကောင်စီရဲ့ကုန်ပစ္စည်းစစ်လက်နက်ပစ္စည်း drop ဘုံဒီအစရှိတဲ့လက်နက်လေရင်စီတူလောင်ကအစရှိတာတွေရှိတဲ့နေရာဖြစ်ပါတယ်။မကွေးလေတဲ့တဖာလုံးအကွာမှာဆိုရင်လေရင်စီတူလောင်ကနေရှိပြီးတော့အဲ့ဒီနားမှာအများရောအေယာကွန်ဖွင့်ပြီးထားတယ်ကိုရောင်ကြီးတွေရှိတယ်လို့ကျွန်တော်ကြားသိထားရပါတယ်ကျွန်တော်ကွန်မန့်မှာလာရေးထားတာဖြစ်ပါတယ်အဲ့တော့လူမြတ်ကျော်ကိုသတင်းကိုကြည့်ရင်လူမြတ်ကျော်ရဲ့သတင်းလည်းကြည့်ပါအောက်ကကွန်မန့်တွေလည်းဖတ်ပါတနေ့တနေ့ကိုကွန်မန့်ပေါင်း1000နဲ့2000ထောင်နဲ့ချီရာနဲ့ချီနေတဲ့ကွန်မန့်တွေကြားထဲမှာအင်မတန်ထိရောက်ပြီးအရေးကြီးလာတဲ့သတင်းစကားအချက်အလက်တွေပါဝင်ပါတယ်ကျွန်တော် channel ကျွန်တော် YouTube channel ကျွန်တော်ပြောဆိုချက်တွေပြန်လည်ဝေဖန်သုံးသပ်မှုတွေပါဝင်တယ်လို့တင်းအချက်လက်တွေအများပြားပါဝင်ပါတယ်။ဒါကြောင့်ကြည်ရှုတဲ့ရဲဘော်မိတ်ဆွေတွေကတဆင့်ကျွန်တော်မြေပြင်မှာတိုက်ပွဲဝင်နေတဲ့ရဲဘော်တွေကိုလည်းဒီသတင်းစကားပါပေးပါ။ဟဲ့ငါသားတို့ရေငါတူတို့ရေငါညီတို့ရေလူမျိုးကျော်ပြောတာကိုမကြည့်ရင်ကြော်သွားလိုက်ပြဿနာမရှိဘူး။အောက်ကကောမတ်တွေမှာတော့အင်မတန်တန်ဖိုးရှိတဲ့တင်းအချက်လက်တွေရှိတဲ့ဟေးဝေဖတ်ကြဆိုတာမျိုးလေးတော့လက်တို့ပြီးတော့တိုင်းပြည်ပြည်သည်ဖြန့်ဝေပေးပါဦးပြန်။ဆိုတော့ကမကွေးရဲ့အညာတပ်ပေါင်းစုတခုထွက်လာပြီစကိုင်းကိုတော့ကျွန်တော်တို့လေမင်းရှေ့အောင်မျောနေသေးပါကင်ပီနေမှာတော့ဒီကနေ့တိုက်ပွဲတစ်ခုဖြစ်ပါတယ်ကင်ပီနေအကြောင်းကိုတော့ကျွန်တော်ဒီနေ့မပြောတော့ပါဘူးနောက်ရက်ဒီမှာကင်ပီနေအကြောင်းပြောစရာတွေနည်းနည်းရှိပါတယ်ဆိုတော့တစ်နေ့တည်းကိုပထမလိုင်းခုနပြောတဲ့ဒုတိယလိုင်းအင်မတန်မဟာဗျူဟာမြောက်တယ်ပျောက်မြောက်လာတယ်ပထဝီနိုင်ငံရေးနဲ့တွဲဆက်ပြီးတော့ပြောင်မြောက်တဲ့ဗျူဟာကစားပွဲဟာမျက်လုံးများတော့ပြူတန်တော်ဖြစ်ရပါတယ်ပထဝီနိုင်ငံရေးဆိုတဲ့ geopolitics နေမြေကျွမ်းကျင်မှုကိုအသာစီးယူပြီးတော့တိုက်ခိုက်ရေးနီးဗျူဟာအသိတွေနဲ့စိတ်ခွန်အားအပြည့်ရှိသောပြည်သူကာဝေးတပ်မတော်သားရဲဘော်တွေနဲ့အတူလက်တွဲပြီးတော့ထိုးပြီးတော့စစ်ဆင်ချလိုက်တာဒီကနေ့ဆိုရင်မန္တလေးနဲ့ပဏမိုင်လောက်ပဲกว่าမယ်လို့လူချင်းမျိုးထင်ပါပတိန်ကြီးထိရောက်ပြီกว่าမန္တလေးမှာတော့ဖြာတန်းမီးလောင်နေပြီကျွန်တော်ဟိုတနေ့တွေကပြောသလိုမန္တလေးဟာအရေးပေါ်အခြေအနေကြီးညာနိုင်ဖို့စစ်ကောင်စီကပြင်ဆင်နေပါတယ်လို့ကျွန်တော်လွန်ခဲ့သောတစ်ပတ်လောက်တည်းကပြောခဲ့တယ်နော်အခုမန္တလေးဟာအရေးပေါ်အခြေအနေကြီးညာဖို့ပြင်ဆင်နေပြီးတော့စစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းများအားလုံးတလားသာရိတ်ခါကြိုဆူပြီးတော့အရေးပေါ်အခြေအနေတွေအတွက်ပ
ြင်ဆင်နေတယ်လို့ကျွန်တော်တို့ကြားသိရပါတယ်။စင်ကူးမှာတော့မန္တလေးနဲ့အနီးဆုံးစင်ကူးမှာတော့နမ်စီတီယံနဲ့အကုန်လုံးစင်ကူးမျိုးကနေထွက်ပြေးသွားပြီဖြစ်ပါတယ်။ရဲစခန်းတော့အချုပ်သားတွေထားပြီးထွက်ပြေးလို့တတတလွတ်သွားတာဟုတ်ဗျ။ဆိုတော့ဒီအခြေအနေတွေမှာအာဇဏီနေ့ကိုကျွန်တော်တို့အာဇဏီအဖြစ်စွန့်လို့သွားတဲ့ကျွန်တော်တို့တော်လန်မျိုးဆက်အသီးသီးရဲ့ဝိညာဉ်တွန်တန်တွေကိုကြားရောက်ခြင်းကျွန်တော်ရှိုးရောင်တော်လန်ရင်းတို့ကရန်ကုန်ပန်းစရန်ဂုံဒရာဘော်မှာကျွန်တော်ချီတက်ရင်ကျွန်တော်ဘေးကဘဂဒါရဲဘော်တရားဝတ်ထားတဲ့အိမ်လေးကျွန်တော်အမှတ်ရမိတယ်ဗျအာဇဏီမျိုးတေယုံမရှိဆိုတဲ့အိမ်နဲ့ကျောင်းသားဘဂဒအလံတော်ကိုရှင်ဝယ်ပတ်ပြီးတော့ပန်းစရန်ဂုံဒရာရဲ့ထိတ်ဆုံးမှာကျွန်တော်ဘေးနားမှာချီတရင်ဖတ်စစ်တက်ကလှမ်းပစ်တာနှစ်ဖူးကနောက်မှာဟောင်းလောင်းပောက်ခဲ့တယ်အဖြစ်ပြက်အဲ့ဒီမှာမှထင်းထင်းရှားရှားဖြစ်အခုချိန်ထိဖြစ်နေတာကလွန်ခဲ့သော2900လောက်အာဇန်နီမျိုးတေယုံမရှိဆိုတဲ့ရင်ဘတ်ကစတာဖြစ်ပါဒါကြောင့်မို့တိုင်းပြည်မှာခေတ်ဆက်ဆက်မှာစုံလုံးပေးဆက်ဝင်တော့အာဇန်နီတွေပေါ်ပေါက်ခဲ့ပါတယ်။တိုင်းပြည်လူလက်ရေးအတွက်အာဇန်နီကိုဦးနိုင်ငံရေးကျင်းသားတွေကိုမတရားဖမ်းဆီးပြီးကိုကိုကျွန်းကိုပို့တဲ့အတွက်ကိုကိုကျွန်းကကိုကိုကျွန်းကိုနိုင်ငံရေးကျင်းသားတွေပို့တဲ့ကျွန်းမဖြစ်ရေးအတွက်အစံအကန့်တပိတ်မှောက်ဆန္ဒပြခဲ့တဲ့ကိုကိုကျွန်းမြန်အာဇန်နီကြီးများထို့သူ94 95အလုဒမအရေးခင်းမှာစွန့်လုခဲ့အလုဒမအာဇန်နီတွေဥဒတ်အရေးခင်းမှာပိတ်ဆက်ခဲ့တဲ့ကြောင်းသားအာဇန်နီတပံအဲ့ဒီအရှိလေးကိုနည်းနည်းသွားရင်အတွင်းဝင်ယုံကြီးကိုဝိုင်းထားခဲ့ပူတဲ့ဘုံအောင်ကျော်မြင့်ခွာတစ်ချက်ပေါက်ရင်မိဟုံဟုံတောက်စီရမယ်ဆိုတဲ့အာဇန်နီတွေမကွေးမြို့ထောင်ရုပ်ထောင်မျိုးထောင်ပါလေထောင်နေရန်ပေါ်ကတွေးကြော်တယ်အများကြီးပါနော်ဒါရင်းကိုကျွန်တော်တို့ကတမိုင်းမှာစွန့်လို့ပိဆက်ဝင့်သူတွေအဖြစ်ကျွန်တော်တို့ကအင်မတန်အားကြဂုံယူပြီးတော့ကျွန်တော်တို့ရဲ့စံနမူနာထားရအဖြစ်သတ်မှတ်ခဲ့ပါတယ်ဒီကနေ့လဲຫນွေဦးတော်လန်ရေးမှာကျွန်တော်တို့ရဲ့ညီငယ်ရဲဘော်တွေကျွန်တော်တို့ရဲ့နောင်တော်မျိုးဆက်တွေအတီးတီးသောမျိုးဆက်အတီးတီးဟာစွန့်လို့စွန့်စားပြီးအသက်စွန့်သွားတဲ့အာဇန်တွေအများပြားရှိနေပါတယ်ဒီအာဇာနည်တွေအတွက်တစ်ချိန်တိုင်းတိုင်းပြည်အောင်ပွဲရခဲ့ရင်အောင်ပွဲရပြီးရင်မြို့တော်လည်းအာဇာနည်ဗိမာန်တော်ဖြစ်တည်ဆောက်ပြီးတော့ကျွန်တော်တို့ဖက်ရှင်တက်ကိုချိန်မုံရေးတိုက်ပွဲမှာအသက်စွန့်လွတ်စွန့်စားခဲ့တဲ့မြင့်မြတ်စွာကြာဆုံးခဲ့တဲ့ကျွန်တော်တို့တော်လန်ရေးရဲဘော်အပေါင်းကိုမမေ့မလျော့ပဲဂုဏ်ပြုကြရမှာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်အထူးပြောကြားလိုပါတယ်စစ်ပွဲတွေတိုက်ပွဲတွေအပြင်ကိုပေါ့ဒေါက်ကီဒီကိုဖမ်းတဲ့တရင်ဟာနိုင်ငံသားငွေနဲ့ပတ်သက်ပြီးတော့ပြင်းထန်တဲ့လှုပ်ခတ်မှုတွေရှိလာမှာရခိုင်မောင်းတော်မြို့ကိုမကြခင်ရတော့မယ်ဆိုတဲ့တရင်တွေထွက်ပေါ်နေတယ်လို့စင်ကူးမန္တလေးတိတ်မဝေးတော့တဲ့ခီးမရယာပသိမ်ကြီးတိတ်မဝေးတော့တဲ့ခီးနဲ့လာရှိုးပြင်ဦးနေမန္တလေးတပြိုင်နဲ့တိမ်ပြီးအောင်နံတော်ကိုလွှင့်ပြီးပြည်တော်ဝင်မဲ့နေ့ကိုအစဉ်သစ်ပစိုးဂရောင်းကြိုက်ပြီးဓာသွေးအာမွေရင်စောင့်နေကြပါရဲ့ဘော်ဒီနေ့ညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ